တန်လွင်တိုင်းရဲ့ချစ်ခင်လေးစားအပ်တဲ့တော်တာရှင်များခင်ဗျာတလောလေးတုန်းကဂျာမန်ကဗျာဆရာကြီးဂန်ဒါဂရတ်ရဲ့ဥတွေထဲမှာဆိုတဲ့ကဗျာကိုကျွန်တော်ဖတ်လိုက်ရပါတယ်ဒီကဗျာထဲမှာလူဟာဖန်တီးသူမဟုတ်ပဲဖန်တီးခံရသူအပြုကံတရားဝါတစ်မျိုးသာဖြစ်တယ်ဆိုတဲ့အမြင်နဲ့ရေးထားတာကိုတွေ့ရပါတယ်ဒီနေရာမှာကန်စီမန်ယာဆိုတဲ့မြန်မာတွေပြောလိပြောတာရှိတဲ့စကားလိုပါပဲဂန္ဓာဂရတ်ကတော့ကဗျာဆရာဆိုတော့ကတဲ့တို့မပြောပဲအလင်္ကာနဲ့ပြောပါတယ်လူဟာချက်ဥလိုဘဲဥလိုဥတလုံးတည်းကသရဝါတကောင်လိုပါပဲတဲ့သူ့ကိုဘယ်သူကတားဖောက်နေတာလဲဆိုတာသူသိကျင်တယ်တဲ့တခါအဲ့ဒီဥကုန်နေရမှာပဲသူ့ကိုတားဖောက်နေသူရဲ့ရုပ်ပုံတွေကိုသူရေးဆွဲရမယ်တဲ့အင်မတန်တွေးတက်ပြောတက်ရေးတက်တဲ့ကြပြဆရာပါပဲဒါပေမဲ့သူကတားဖောက်ခံရတဲ့ဥတလုံးတည်းကသဒ္ဒဝါတကောင်ဖြစ်ပေမဲ့အဲ့ဒီအပြုကံဘဝကိုမချေနှက်တဲ့အာခံနဲ့ယုံကံဖောက်ထွက်လို့တဲ့သဘောရေးထားတာကိုလည်းတွေ့လျရပါတယ်လောကဒဏ်ကိုအာခံခြင်းတဲ့သဘောဖြစ်မယ်လို့ယူဆရပါတယ်သောတာရှင်များခင်ဗျာဂျာမန်ကဗျာဆရာကြီးဂန္ဓဂရတ်ရဲ့ဘဝရဲ့အဖန်တီးကံအပြုကံအနေထားမျိုးကိုမချေမနှက်တဲ့လေသာနဲ့ကဗျာရေးခဲ့တယ်လို့ပဲမြမကဗျာဆရာခင်လွန်းကလည်းအဲ့ဒီသဘောဆန်ဆန်ကဗျာတပုတ်ရေးပါတယ်လူရဲ့အပြုကံအဖန်တီးကံဘဝကိုလက်မခံမချေနှက်တဲ့သဘောပြန်လဲယုံကံဆန့်ကျင်လို့တဲ့သဘောပျော်ထားရေးဖွဲ့ထားတာတွေ့ရပါတယ်သူကတော့အပြုကံဘဝမချေနှက်တဲ့လေသာနဲ့ကဗျာခေါင်းစဉ်မှာကိုနိုင်ကစတွေ့ရတာပါပဲကဗျာတပုံလုံးခြုံကြည့်ရင်လေမင်းဟာဘယ်လိုလူစားမျိုးလဲအပြုကံအဖန်တီးကံစက်ရုပ်လူရုပ်သေးရုပ်လူနေသင့်သလားအခြေအနေတွေကိုဆန့်ကျင်ထိုးဖောက်ပြီးကိုယ့်ဘဝကိုကိုယ်တိုင်ဖန်တီးတဲ့သူမဖြစ်သင့်ဘူးလားလို့မေးခွန်းထုတ်ထားတာကိုလည်းတွေ့ကြရပါတယ်လောကဒဏ်ကိုအာခံတွန်းလှန်ဆန့်ကျင်သင့်တယ်လို့စိတ်ဓာတ်ခွန်အားဖြစ်စေတဲ့ကဗျာပါပဲဒီသဘောဒီဆန္ဒကိုကဗျာခေါင်းစဉ်မှာကတည်းကကျွန်တော်တို့တွေ့ကြရပါတယ်။ကဲကဗျာဆရာခင်လွန်းရဲ့ကဗျာကိုနားဆင်ကြည့်ကြရအောင်ပါ။ကဗျာရဲ့ခေါင်းစည်းအမိကတော့ဖယားလောင်းဖြစ်ခြင်းဖြစ်မယ်။နွားကြောင်သားဖြစ်ခြင်းဖြစ်မယ်တဲ့။နားဆင်ကြည့်ပါ။ဖယားလောင်းဖြစ်ခြင်းဖြစ်မယ်။နွားကြောင်သားဖြစ်ခြင်းဖြစ်မယ်။မေကွန်များငါတို့ဘယ်လိုနေရမှာလဲချစ်ရမယ့်အခါချစ်ပေါ့မုန်းရမယ့်အခါမုန်းပေါ့စွဲရမယ့်အခါစွဲပေါ့ပြတ်ရမယ့်အခါပြတ်ပေါ့ဒါတရားပဲဒါတရားတယ်နှလုံးသားကြီးတက်တက်အုံနောက်ချီတက်တက်မရဘူးပေါ့ဘဝဟာမှတ်ကြောက်ပဲဘဝနောက်ခံတမိုင်းဟာအဆုံးအဖြတ်ပဲမချစ်ရမမုန်းရမစွဲရမပြတ်ရမင်းဖြစ်နေရင်မင်းဟာပုံသေးကိန်းထားခံထားရတဲ့စက်ရုပ်မဟုတ်ရင်သူများကြိုးဆွဲခံရုပ်သေးပဲချစ်ရဲမုန်းရဲပြတ်သားရဲလောကထဲမှာမင်းနေနိုင်မှမင်းရဲ့ဘဝကိုယ်ပိုင်ရမှာမင်းစက်ရုပ်လားမင်းရုပ်သေးလားမင်းသူများဖုတ်သွင်းခံထားရတာလားကိုယ်တိုင်မေးဖို့မေးခွန်းများကိုယ်တိုင်ဖြေဖို့အဖြေများသောတာရှင်များခင်ဗျာကဗျာဆရာခင်လွန်းကတော့ကျွန်တော်တို့ကိုမေးခွန်းထုတ်မေးလိုက်ပါပြီမင်းစက်ရုပ်လားမင်းရုပ်သေးလားမင်းသူများဖုတ်သွင်းခံထားရတာလားတဲ့သောတာရှင်များခင်ဗျာလူဘဝဟာသဘာဝရဲ့အကန့်အသတ်တွေကြာဖြစ်ထွန်းရတာပါဒါပေမဲ့လူရဲ့ထူးခြားချက်ကအဲ့ဒီအကန့်အသတ်တွေကိုလက်မခံဆန့်ကျင်ပြီးကိုယ်ဘဝကိုကိုကိုတိုင်ထုစစ်ဖန်တီးခြင်းတဲ့သဘောရှိတတ်ကြတာအင်မတန်အံ့ဩလေးစားဖို့ကောင်းတဲ့တတော်တစ်မျိုးဖြစ်ပါတယ်လူနဲ့တိရစ္ဆာန်ကွာခြားချက်ကလည်းဒါပါပဲ
Toda Shimya, Kobo Wagu, Kodain Pandi, Junan Javazi, Kobo Wagu, Kozi Pine, Lizabwe, Pogumia, Pinan Javazi, General Nyewiba.